မင်္ဂလာပါခင်ဗျာဇူလိုင်လ18ရက်နေ့အတွက်မြစီမာ TV ရဲ့နောက်ဆုံးရသတင်းတွေနဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေကိုတင်ဆက်ပေးပါတော့မယ်ဒီနေ့မှဆိုရင်တော့မနက်ပြန်ဟာ2:90 ပြည့်အာဇာနီနေ့ဖြစ်တာကြောင့်မနက်ပြန်အာဇာနီနေ့မှာပြုလုပ်မယ့်အကြောင်းအရာတွေကိုတင်ဆက်ပေးမှာပါနောက်ထပ်နိုင်ငံတကာသတင်းနဲ့မြစီမာရဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေကိုလည်းတင်ဆက်ပေးဖို့ရှိနေပါတယ်ပထမဆုံးသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါရစေခင်ဗျာမနေ့ပြန်ဇူလိုင်လ19ရက်နေ့ရာဆိုရင်2:90ပြည့်အာဇာနီနေ့ဖြစ်ပါတယ်ဗိုလ်ချုပ်အောင်ဆန်းအပါဝင်အာဇာနီခေါင်းဆောင်ကိုဦးဝင်းကြီးများရုံမှရှိတဲ့အစည်းအဝေးခန်းမှာဒီလိုနေ့မှာပဲလှုပ်ကြံခံရပြီးကြဆုံးခဲ့ရတာပါတနည်းပြောရရင်သူတို့တွေကြဆုံးခဲ့တာ2:90ပြည့်ခဲ့ပါပြီဒီအာဇာနီနေ့အတွက်အလံတဝက်ချပြီးဝန်ထဲကြောင့်အထိတ်အမှတ်ကိုပြသဖို့အစိုးရကလည်းတိုက်တွန်းထားပါတယ်ဒီတော့ကျွန်တော်တို့ပြည်သူတွေကလည်းဝန်ထဲကြောင့်အထိတ်အမှတ်အဖြစ်အလံတဝက်ချပြီးအိမ်တွေမှာလွင့်ထူဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာမင်းဖန်ဇူလိုင်19ရက်နေ့ဆိုရင်အာဇာနီနေ့2:90ပြည့်ခဲ့ပါပြီဘိုးကျောင်းဆန်းအပါဝင်အာဇာနီခေါင်းဆောင်ကိုဦးဟာဒီဝန်ကြီးများရုံးမှာပဲလှုပ်ကြံခံရပြီးကြာဆုံးခဲ့ရတာပါတနည်းအားဖြင့်ပြောရမယ်ဆိုရင်သူတို့ကြာဆုံးခဲ့တာဟာ2:90ပြည့်ခဲ့ပါပြီတခြားလူတွေလည်းဒီလိုပေါ့နော်ဒီနိုင်ငံခေါင်းဆောင်ကြီးဘိုးကျောင်းဆန်းပြည့်ဒီဝမ်းနဲ့အထိတ်မှန်နဲ့တခြားလူတွေလည်းအများကြောက်ချတဲ့နယ်လို့ဒီမှာပြောခြင်းပါဟုတ်တယ်ဟိုကတော့အဲကျောင်းတက်လွန်ကကျောင်းမှာအများကြီးလို့တဲ့အဲ့လိုမျိုးအလံလေးပါချပြောရိုသေပေးရပါဘာလို့ဆိုရဝမ်းနဲ့ချင်းထိတ်မှန်နေနဲ့လေဒီမှာတော့နိုင်ငံကြီးကိုအာသာကြီးကြဆုံးသွားတော့ဝမ်းနဲ့ထိတ်မှန်နေနဲ့ချတယ်ခိုးတော့လည်းရှိခဲ့တာပေါ့ဒါပေမဲ့နောက်တစ်ချိန်ပျောက်သွားတာပေါ့ပျောက်သွားပြီးတော့မနှစ်ကနေစပြီးတော့အလံတွေတဝက်ပြန်လာထူကြပါတယ်ဒါပေမဲ့တပြေးပြေးတော့ဒီနှစ်တော့ပုံများလာလိမ့်မယ်လို့ထင်ပါတယ်မနှစ်ကဆိုလိုက်အစော်တာတော့ပဲရှိတယ်တိတ်မလို့ကြပါဒီနှစ်ကတော့ဦးလေးတော့စော်လဲစော်တယ်အလံလဲရောင်းပြီးတယ်အလံလဲရောင်းပြီးတယ်เนาะဒါကြောင့်ဒီနှစ်တော့များလာလိမ့်မယ်လို့ထင်ပါတယ်เนาะအလံတဝက်ချတာအရင်တော့အလံပြေးတင်တာတော့သိတယ်လေအခုကဘာလို့လံတဝက်ချလဲဆိုတော့မပြောတတ်ဘူးဘာလို့ဆိုတော့စနစ်တရားတစ်ခုခုပြောင်းနေတော့လူသိတက်လာရင်စနစ်တစ်ခုပြောင်းတယ်ပညာရေးရောက်မှလူသိတက်လာရင်စနစ်တစ်ခုပြောင်းအဲ့လိုဖြစ်နေအဲအိမ်ဒီမှာတိတ်တော့မတွေ့ရဘူးဒါပေမဲ့အမားတို့အိမ်မှာတော့လုပ်တယ်အမတို့အိမ်မှာတော့လုပ်တယ်ဟိုဘာပြောလို့ဆိုတော့ဟိုကိုလည်းဟိုဘယ်လိုပြောမလဲဟိုဝမ်းနေတယ်ပေါ့ဘယ်လိုပဲဖြစ်ဖြစ်လေဟိုတတိယအောင်မိတယ်ပေါ့နော်ဒါကတော့လေးစားမှုလည်းရှိတယ်ပေါ့နော်ဒါကြောင့်မလို့အမတို့အိမ်မှာတော့အဲ့လိုလုပ်ပါတယ်သူများတွေအိမ်တော့တိတ်ပြီးတော့မတွေ့တော့ခုခေတ်မှာတော့တိတ်မတွေ့တာရှားပါရေနော်ဒါပေမဲ့နည်းနည်းတော့လူတိုင်းရဲ့စိတ်ထဲမှာတော့ရှိကြတယ်ရေဖော်မှာကြောက်ရောက်တယ်အာလာနီနေအတွက်ဝမ်းနေကြောင်းအထိတ်မှတ်ကိုပြသတဲ့အနေနဲ့လန်ဒရန်လင်းထူဖို့အတွက်အစိုးရကနေပြီးတော့တိုက်တွန်းထားပါတယ်ပြီးတော့ကျွန်တော်ပြည်သူတွေအနေနဲ့အိမ်တွေမှာဝန်ထမ်းကြောင့်အထိတ်မှတ်ကိုပြသတဲ့အနေနဲ့အလွန်တက်လင်းထူကြဖို့ကိုတိုက်တွန်းလိုက်ပါတယ်နောက်ထပ်အနေနဲ့2:90ပြည့်အာဇာနီနေ့မှာအာဇာနီခေါင်းဆောင်ကြီးများကြာဆုံးချိန်ဖြစ်တဲ့မနက်10:38မိနစ်မှာမော်တော်ယာဉ်မောင်းနှင်သူများအနေနဲ့ခိတရစ်တံပြီးဟွန်းတီးကြဖို့နိုင်ငံတော်သမ္မတရုံးကညွှန်ကြားချက်ထုတ်ပြန်ထားပါသေးတယ်။မြမအတန်နဲ့ရုပ်မြင်သံကြားကလည်းအုပ်အော်ဆွဲအချက်ပေးမှဖြစ်ပြီးလမ်းပေါ်မှာတွာလာနေတဲ့မော်တော်ယာဉ်များအနေနဲ့လည်းခိတရစ်တံပြီးဟွန်းတီးကြဖို့နိုင်ငံတော်သမ္မတရုံးကညွှန်ကြားချက်ထုတ်ပြန်ထားခြင်းဖြစ်ပါတယ်ခင်ဗျာ။နောက်ထပ်အနေနဲ့ရန်ကုန်မြို့မှာ YBS ဘတ်ကားစနစ်ပြောင်းလဲလိုက်တာဟာပြီးခဲ့တဲ့ဇန်နဝါရီလ16ရက်နေ့ကဖြစ်တဲ့အတွက်ဒီပြောင်းလဲမှုဟာ6လတင်းတင်းပြည့်ခဲ့ပြီဖြစ်ပါတယ်ဒီတော့တွင်ရန်ကုန်မှာရှိတဲ့ YBS စနစ်ကိုအားကိုးနေရတဲ့ပြည်သူတွေအနေနဲ့အဆင်ပြေမပြေဆိုတာကိုတော့သတင်းတော့ထောင်းလူကတင်ဆက်ပေးမှာပါရန်ကုန်တိုင်းစုအစ်တက်ကနေမထသရင်လဲစနစ်ကလည်း YBS စနစ်ကိုပြောင်းလဲခဲ့တာပြီးခဲ့တဲ့ဇူလိုင်လ16ရက်နေ့ကဆိုလို့ရှိရင်6လတက်တန်းရှိပြီဖြစ်ပါတယ်ဒီ6လတက်တန်းအတွင်းမှာ YBS ပေါ်မှာပြည်သူတွေရဲ့သဘောထားအမြင်ဘယ်လိုရှိတယ်လဲဆိုတာကျွန်တော်တို့မေးမြန်းကြည့်အောင်ပါအခုမြို့ပတ်ကားတွေမှာဆိုလို့ရှိရင်လည်းအဆင်ပြေပြေလေးနဲ့စီးနေရတယ်နောက်ပြီးတော့သူ့စီးကန်းတကြလေးနဲ့ပေါ့နော်ရှေးပေါက်ကတဲ့ပတ်စံသူ့ကြားတဲ့ငွေကိုသူကသူထည့်ဝါပြီးတော့အလဲပေါင်းကနေပြီးတော့ပြန်ဆင်းပေါ့နော်အဲ့ဒီရစီးကန်းချက်တွေလည်းအများကြီးတွာချသွားတယ်နောက်ပြီးတော့ကားစီးရဲ့နေရာမှာလည်းအများကြီးအဆင်ပြေမှုတွေတွေ့ရတယ်ထိုက်ခုံတွေလုံးလောက်မရှိဘူးမတရပြီးတော့ဆေးရတယ်အဲ့ကျတော့ကျွန်တော်လေးခက်ခဲပါတယ်ခရီးဝီးသွားမယ်ဆိုတော့အာကိုလည်းကြိုက်ခဲပြီးတော့ဆေးရတာပေါ့နော်အဲ့တော့နည်းနည်းလေးထိုက်ခွန်လုံးလုံးမရှိတာတော့အားနေချက်လို့နေပါတယ်ခုလိုအလားစားအားလုံးပေးနိုင်လို့ရှိရင်တော့ဒီလိုသူ့အမည်နဲ့ရောအကုန်လုံးအဆင်ပြေနိုင်တယ်လို့လာစားလေးပေးရင်လာစားမပေးတဲ့ခါကျတော့တို့ကသက်ဆန်ငွေပူပြီးရခင်တဲ့အမည်နဲ့တို့ကလမ်းလို့ရတဲ့နေရာမှာအစ်စင်ခဏခဏဖြစ်တယ်လို့ကျွန်တော်ကတော့မြင်တယ်အဆင်မပြေဘူးအခုဆိုရှင်ခရီးစပရရမှာပါတော့ပို့ဆိုပါတယ်။ဘာလို့ဆိုရင်မားကြောက်ဆိုတော့ရင်မောင်းကကားသွားတာလည်းကြည်ရခရီးတက်တက်ဆင်းလည်းကြည်ရပတ်စံပုံပတ်စံထဲသားမထည့်လို့လည်းကြည်ရတချို့ခရီးတက်ပတ်စံမထည့်ပါဘူးကားပေါ်တက်လို့ရှင်အ
เออเราไม่ได้ใช่แต่มาป่าวสุดลุ่ยเลยโอ้โหสิ่งนี้เนี่ยกูว่าโอ้มาลุ่ยเลยก็ว่าแต่แม้แต่ตอนนี้ภาษาอังกฤษไทยไปกูเนี่ยเลยกูจะเส้นแม่เนี่ยจะเราตุ้มมาได้โอ้เบลิตี้บีอ่ะเต็มอยู่เลยกูเส้นบีรับบ่เนาะเออเราไม่ได้เส้นบีมาเลยโอ้เราไม่จะเราเลยแต่ช่วยดูเลยอ่ะพี่บีมาส่วนเนาะโอ้สบายมาลุ่ยบ่มาพี่บีเนี่ยส่วนเนาะดูรับบ่ดูอะไรบ่ นอกจากเดินเสบียจินากาโร่ซีเด็กดูวิ่งเว้นแต่แม้จะมีอุตมีเรื่องจะเปรียบเทียบไปบุซีซินเน่ปัตเตอร์ตรีมาอภิเษกงรอตรีน่าทัตตะกะเดินเสบียทาวาเร่สุไลลาคนเอเนียมาบิโลเคเร่ปิดูหลอดซีเวม่าจังดูเรื่องจะซีเด็กดูวิ่งเว้นแม้ปูมีนิรันเน่ปัตเตอร์ลุมีมีนตัวเกวาเร่เมื่อเราเมื่อสันนันเนียแม้พิจิตรอู่อังไลวิ่งก้าซีเด็กดูวิ่งเว้นแต่แม่ยามาจังดูเรื่องวิ่งเว้นแม่ก้า จังตัวเรียกวิ่งเว้นมากะจังตัวเรียกแทนยี่มานี่ราจาที่ลูกันตาเฉดดีกูเปรียบเทียบไปบุซีซินชิมิชิมีมีอะไรทับเฉพาะเลยที่เมื่อกงกูเป็นยายวิ่งจีทานายทุเรียวิ่งจีอู่วิ่งมาทงกับยันเลพี่จ้าอย่างมารอซีเด็กดูรีเน่ตินจ้าอีทานารีมาตาวิ่งแทนสองนี่เรนนั่งวิ่งเดินเสียวิ่งนี่เดมาอันยูดากันนั่งเสียกันเนาะอันยูดมีกับชื่อเสียกันเนาะชินีบีวิ่งแรงข้ามพาร์ตี้ตารีตัวยี่ลายคัคเคเรตีตารีกู ดาวินชาบีเรคามาร์โรปูบีเอสเซนเปียเซโบเดอเอ็มยูดาวินแดนดูปูมูลูแอนนี่เดลูเทตุนพิจารณาตัวว่าเรนาองคามาในงานลูเอชเชปมามูดีบีอากูลูมิโอจามาเอชูกันต์ทาราดูโกเปียนเลสเซนซาตอมเมลูเลพิจารณาตัวเกบาร์ดีเรนาวินชาบีเรนเดรินเดบูการ์โรปเตย์มาฟอร์มเลนบาชีเดตุยเกทโลจินเลงเงงูชาวลาเปตย์ในบาร์เรดีลูเปตย์ในนั้นเปตย์บีอาซาตานเนซีวากุเกอุซิชานาไดน์ดาวินเงนทาวดาปีพิวกา อะไรก็เพื่อเป็นยังไงส่วนนี้เป็นยังไงส่วนนี้ส่วนนั้นที่เราตัดผู้เด็กอันนี้เป็นการจัดการที่ว่าเป็นยังไงผู้เพื่อนคนที่เราศึกษาศึกษาที่เราเป็นแบบนี้ตัวนู้นมีอย่างเอาไว้ในส่วนต่างๆอย่างนี้สามารถ ที่มันทำให้มีเลยที่เด่นเด่นที่เดียวในที่นี้คือเราเนี่ยเราจะต้องทำละที่คุยกันที่เด็กๆเราทำละที่นี่เราเนี่ยเราสิ่งที่เราทำเราจะต้องเรียนทำอะไรเป็นอะไรสิ่งที่เราเนี่ยสิ่งที่เราเนี่ยอาจจะมันจะต้องเรียนสิ่งที่เราทำละเราเรียนที่ว่าช่างเพราะอาจจะมองเรื่องที่เราที่มันทำให้มีเลยอ่ะที่เราเนี่ยเราทำละเป็นที่เราสิ่งที่เราทำละเป็นสิ่งที่ ก็ใช่ครับคนผู้บังคับใช่ไหมแล้วเพื่อนเสียงเรียกว่าอะไรเพื่อนเองก็มุ่งตรงแต่ก็โน้ตลงมือเพื่อนเอ้ยผมจะนำมาเที่ยวด้วยมาสิเนี่ยเดี๋ยวผมไปพูดมาพูดกับคนเล่นหมาเลยผมไม่ได้ใส่หมาเลยเพราะว่าในที่เดียวกันเลยพวกเราต้องการความมีวิสัยทัศน์ที่ดีงั้นอยู่ที่นี่อาจจะมีคนที่เขาสั่งอาศัยเช่าตัวเดียวเดียร์เดียร์ที่อยู่ที่นี่แล้วทุกท่านจะมีที่ที่ให้สาร ก็ที่เราทำเนี่ยเราไม่ได้เป็นอะไรเลยตรงนี้ก็จะหาว่าเราส่งที่ทุกที่ไปช่วยเหลือคนอื่นไปช่วยคนอื่นสลับไปสิบวันแต่ในที่พวกเราเล่นสับไปจะมาเลยอบุวันที่ตามมาชีเดที่ตากันมีอาพยาเลี้ยงลงเงินวิ่งวิ่งมาแม่เนาะในเงินยาตัวนั้นเชิงงูแม่นาลีสาชีเดสิบวันมีจีบิโกเปียงช่วยนิทานลาจาวาเลยไอ้ลูกเปียงช่วยชีชามูฮะแต่ในเดือนนี้มีแต่ลาเรนเนาะ ที่ตากันต้องยังลงเงินสินต้องยังยังหาแล้วตาชาบามุพยตนาโกยินสัญญาบาร์เรที่ลูยินสัญญาเรื่องเทม่ามีอุปลาทันยันลงเงินวิเลปาวินลาบีลงเงินเล็บแปะผู้พลูเอเคเคเรชินีเรสุรากูซีบายตรีน่ากังสันนัยงาเต็นสับปีมาวะเงาเนี่ยเจ้าบราวน์ที่ตากันทัดเดทันยันดีฮะยามานั่งเงินดูงาลูใจมีอะไรชีดมีตรีน่ามิวซาริเรมาปาวาเรแต่ลีเดจอยู่เอชีอุซันทองฮะ ชาวมิวเนเนียวมิวจ้ากันตัวยาสุรยามานีไทยเนี่ยที่นี่ต้องดูตัวอุลเลพิบาร์เลยที่ท่านทอกาอุสันทองไปไซน่าวะเนี่ยคงจำเชื่อที่ยาวตัวเดียวแท้แท้ไม่รีเซกูแต่นี่น่าจะอินเตอร์อะไรพิบาร์เลยสังเกตุดาราการีกูรีเซเนี่ยรีเซฮับบ์เนสเซชันนี่เราเลยสิคุณเราอุสันทองเดียวเสียงกูจุดวิลูปูนีมีวิลูเดียวเปล่าละวะเลยเออคุณเอาไปไหมเราจะมาชาลูมีอะไร ว่ามีอะไรมาด้วยอะไรลูกจ้าเลยลูกจ้ามาดีมาอยู่มาเหนื่อยด้วยสิ่งนี้เนี่ยตาพี่ตุ๊กอารอมีโอกาสถ้าเนี่ยชะดารีกูคุณยิ่งเล่ากันบีบีเมย์ยิ่งชิมาลูกตาไม่ยังเนาะมีตาสุดท้ายลงงานกูส่งไปเลี้ยงบัวไปชินีราวะไอ้เนี่ยมีอะไรบ้างเนี่ยเลี้ยงลูกมาบ่กว่าจะตักเลี้ยงจีลาบีดี
ညမှာလားသူကရခိုင်းတာလုံးအောင်ပါမို့ဒါမှမဆက်ကလေးရှိလာရင်ပွဲစားလေးပါလေးလုံးအောင်ပါမို့ဟုတ်ကဲ့ပါအခုဆိုရင်တော့ပြည်တွင်သတင်းတွေကိုတင်ဆက်ခဲ့ပြီးဖြစ်တဲ့အတွက်နိုင်ငံတကာသတင်းကိုဆက်လက်တင်ဆက်ပေးခြင်းပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့နိုင်ငံတကာသတင်းကတော့အိန္ဒိယမှာစနေတအုပ်ကိုသမ္မတအဖြစ်လွှတ်တော်အမတ်တွေမဲပေးရွေးချယ်တဲ့သတင်းပါအိန္ဒိယဝန်ကြီးချုပ်မိုဒ
ဝင်ကြီးချုပ်မိုဒီကတမိုင်းဝင်ရွေးကောက်ပွဲလို့ညွှန်းဆိုထားတဲ့အခုမဲပေးမှုမှာတနိုင်ငံလုံးလွှတ်တော်အမတ်ရဲ့90ရာခိုင်နှုန်းမဲပေးတယ်လို့တာဝန်ရှိသူတွေကပြောပါတယ်အာနာယမိုဒီရဲ့ BJP ပါတီကကိုယ်စားလှယ်ဟလောင်းဖြစ်တဲ့ Ranesh Govin ကတမရဖြစ်လာဖို့ကြိမ်းတည်တယ်လို့ရှိနေပါတယ်။သူဟာရှေ့နေဟောင်းတဦးလည်းဖြစ်ပြီးဇက်နေမျိုးနွယ်စုတစုရဲ့အကြီးအကဲလည်းဖြစ်ပါတယ်။သူ့ရဲ့အထက်ပြိုင်မဲ့ဖြစ်သူကတော့ Congress Party ဦးဆောင်တဲ့အတိုက်ခံများအမည်စရင်သွင်းတဲ့မီယာကူမာဖြစ်ပြီးသူကလည်းဇက်နေတဲ့ဦးပါ။ဒါပေမဲ့2014ခုနှစ်အထွေထွေရွေးကောက်ပွဲမှာတောင်ပြိုကမ်းပြိုအနိုင်ရခဲ့တဲ့ BJP ပါတီအနေနဲ့သူ့ကိုယ်စားလှယ်လောင်းကိုတမရတင်မြောက်နိုင်ရေးအတွက်နိုင်ငံအနှံ့ပြည်နယ်မဲရီအတွက်အလုံးလောက်ကိုပထမဆုံးချိန်ရရှိထားတာဖြစ်ပါတယ်။မဲရီအတွက်မှုနဲ့ရလာကတော့လာမယ့်ဇူလိုင်လ20ရက်နေ့မှာရေအတွက်ကြေညာမှာဖြစ်ပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးခြင်းတဲ့နိုင်ငံတကာသတင်းတစ်ပုဒ်ကတော့တရားမဝင်ခိုးဖက်မဲ့သူတွေရဲ့အန်အေကကာဝေးဖို့ဖားတကောင်ကိုဒေါ်လာ600နဲ့ရောင်းချဆိုတဲ့သတင်းမှာအီကွေဒေါ်နိုင်ငံကပိုင်းနဲ့ကျူးကျော်ပြီးသားငါးကျင်းငှက်တွေကိုခိုးဖက်သူတွေကနိုင်ငံအတွင်းမှာရှိတဲ့ရှားပါဖားတွေဟာဈေးကောင်းရရှိတဲ့တံတဝါတွေဖြစ်တယ်ဆိုတာကောင်းကောင်းနားလည်ထားကြပါရစေ။ဒါပေမဲ့အခုအခါမှာသူတို့ရဲ့လက်ချက်ကြောင့်မှောင်ကိုဈေးတွေရောက်သွားမဲ့ဘေးနဲ့မျိုးတုံးပြောက်ကွယ်မဲ့ဘေးကနေအဲ့ဒီရှားပါဖားတွေကိုကာဝယ်ဖို့အတွက်တဘာဝပဝင်းကြီးထိန်းသိမ်းဆိုင်ရာကမ်ပဏီတွေကဖားတွေကိုတရားဝင်ဈေးကွက်အတွင်းမှာစတင်ရောင်းချလာပြီဖြစ်ပါရစေ။အီကွေဒေါ်မြို့နယ်ကွီတိုမြို့အပြင်ဘက်မှာရှိတဲ့သိပ္ပံပညာရေးဆိုင်ရာကမ်ပဏီဟာအခုအခါမှာရှားပါဖားမျိုးစိတ် 12 မျိုးခန့်ကိုဝင်းယူထားပါရစေ။တချို့ဖားရီယာအီကွေဒေါ်နိုင်ငံအတွင်းမှာပေါက်ဖွားတဲ့အကောင့်တွေဖြစ်ပြီးတချို့ကတော့တခြားနေရာကမျိုးတုံးမဲ့အနေနဲ့ရင်ဆိုင်နေရတဲ့ဖားရီဖြစ်ပါတယ်။အဲ့ဒီဖားရီကိုတွားတွားတတော်ဝါရီမွေးမြူတဲ့ဖန်လောင်အိမ်ငယ်လေးတွေမှာမွေးမြူထားပြီးတဲ့နောက်ကနေဒါ၊အမေရိကန်၊ဂျပန်နဲ့တခြားဥရောပနိုင်ငံအများအပြားကိုတကောင်မှဒေါ်လာ600နဲ့တင်ပို့ရောင်းချကြတာဖြစ်ပါတယ်။မြစ်ကမ်းနှပေးမှာကြီးမားတဲ့ဥယျာဉ်တွေနဲ့ဖွဲ့စည်းထားပြီးစတူရဲမီတာ5000ငယ်ကျယ်ဝန်းတဲ့ကမ်ပဏီပိုင်မြေဒဲကတခွေခွန်းနေတဲ့မှာအဲ့ဒီဖားတွေကိုဝင်းမြူထွက်လုပ်ခြင်းဖြစ်ပြီးဒေတာရင်းမှာရှိတဲ့တရိတ်ဆန်တွေကိုမထိခိုက်စေဖို့ရည်ရွယ်ထားတာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါအခုဆိုရင်တော့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဆက်ပြီးတော့မြစီမားရဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေကိုတင်ဆက်ပေးကြပါတယ်ခင်ဗျာ။ပထမဆုံးတင်ဆက်ပေးမှာကတော့လုပ်ငန်းခွင်ထဲမှာအမျိုးသမီးများအစီအစဉ်ကနေအဲလန်းညွန်မက်ဆန်းဆန်းရွှေအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။သူဖြတ်တန်းခဲ့ရတဲ့အတွေ့အကြုံတွေကိုတင်ဆက်ပေးထားတာပါ။သူကတော့အင်္ဂလိပ်စကားပြောအဲလန်းညွန်မက်ဆန်းဆန်းရွှေဖြစ်ပါတယ်။ဒီနေ့ကတော့ဧည့်သည်တွေကိုရန်ကုန်မြို့တွင်လိုက်ပြရမယ့်တာဝန်ယူထားတဲ့အတွက်ကြိုတင်ပြင်ဆင်နေပါတယ်။ဒီအချိန်မှာသူဟာအင်ရှင်တယောက်ဖြစ်တဲ့အပြင်မြန်မာနိုင်ငံကိုကိုယ်စားပြုနေတဲ့မြန်မာအမျိုးသမီးတဦးလည်းဖြစ်နေတဲ့အတွက်နိုင်ငံပုံရိပ်မထိခိုက်ရအောင်ဝန်ဆောင်စီရင်မှုကအစဂယူတဆိုင်ရွေးချယ်ဝတ်ဆင်ရပါတယ်။အဲလန်းညွန်တစ်စိပ်ပါရှိတဲ့လေဆွဲကပ်ကိုလည်းတာဝန်ရင်တောက်လျှောက်ဆွဲထားရမှာပါ။တခါတော့မှတ်မိရယ်။19လမ်းမှာအဲ့လိုည7နာရီဝင်းကျင်ပေါ့လေနိုင်ငံရသားဧည့်သည်ကအရက်တောင်းနေရဲအဲ့ဒါကိုအမျိုးသမီး guide မိန်းမငယ်လေးကနေပြီးတော့အရက်ငှဲ့ပေးတယ်ပေါ့ဒါသူတို့ကိုယ်တိုင်လည်းဒီမှာတွေ့ပါတယ်ဆိုပြီးဓာတ်ပုံနဲ့ပြနိုင်တာမျိုးမဟုတ်ဘဲနဲ့အဲ့လိုမျိုးသမီးအဲ့လန်းညို guide ဆိုပြီးတော့ကောက်တုံးလိုက်တယ်အဲ့ဒါဟုတ်လားမဟုတ်လားကျွန်မအတိအကျမသိဘူးဒါပေမဲ့ guide ရဲ့တောင်းဝန်ဝတ္တရားထဲမှာည7နာရီဘီယာတိုင်းမှာထိုင်ပြီးတော့ငှဲ့ပေးဖို့ဆိုတာဒါ no way လေနောက်ထပ်စီစဉ်ကောင်းလေးတစ်ခုဖြစ်တဲ့အားကစားခန္ဓာရဲ့ index new အစီအစဉ်ကိုလည်းတင်ဆက်ပေးကြပါမယ်ဒီနေ့မှာတော့ရေဒနာပုံအသင်းကိုအများပိုင်းပြောင်းလဲတော့မှာလားဆိုတဲ့ခေါင်းစဉ်နဲ့တင်ဆက်ပေးထားပါတယ်ခင်ဗျာမန္တလေးတိုင်းဒေသကြီးကိုစားပြုရတနာဘုံ FC အသင်းကိုအများပိုင်းပြောင်းလဲတော့မယ်ဆိုတဲ့သတင်းတွေလွန်ခဲ့တဲ့တစ်နှစ်ကျော်ကလေးကပေါ်ထွက်နေပါတယ်ရတနာဘုံအသင်းကိုအသင်းစတင်ဖွဲ့စည်းစဉ်ကလေးကလွယ်ဟင်းကုမ္ပဏီဥက္ကဋ္ဌဒေါက်တာဆိုင်းဆန်ထွန်းတို့ဦးတွေကငွေကြေးအကုန်ကြေးခံတည်ထောင်ထားတာပါရတနာဘုံအသင်းကိုတကယ်ပဲအများပိုင်းပြောင်းလဲတော့မှာလားပြောထားလို့ရတယ်စနစ်ပြောင်းသွားတယ်လို့စီးပွားရေးပုံစံလေးလည်းပြောင်းတယ်အများပိုင်းလုပ်ဖို့အစီအစဉ်တော်တော်ဆယ်အနေနဲ့စောပါသေးတယ်လုံးဖြစ်ဖို့လည်းမရှိသေးပါဘူးရ
ရနာဝန် FC အသင်းကို2009ခုနှစ်မြန်မာ National League စတင်ချိန်ကတည်းကဖွဲ့စည်းခဲ့တာဖြစ်ပြီးမြန်မာ National League အမှတ်ပေးချန်ပီယံ၄ချိန် MNL Cup 2ချိန် AFC President Cup 2ချိန်ရရှိထားပါတယ်ဒီလိုအောင်မြင်မှုတွေရထားတဲ့ရနာဝန်အသင်းရဲ့ဒီနှစ်ပြင်ဆင်မှုအခြေအနေနဲ့ပတ်သက်ပြီးလဲဒေါက်တာဆိုင်းဆန်ထွန်းကအခုလိုပြောပါတယ်ဒီရတဲ့ဖွဲ့စားပေါ့ agent တယောက်ကဆရာတို့ကနိုင်ငံသားတာ၃ယောက်ရှာပြီပါဒီနှစ်ကဆရာတို့က AFC ACL နဲ့ကံနဲ့ AFC နဲ့ကံသူရွေးပေးလိုက်တဲ့၃ယောက်လုံးကဟိုဟာတဘောမျိုးပေါ့စိတ်တိုင်းကြမတွေ့ခဲ့မတွေ့လို့အဲဒီ၃ယောက်ကို၄ယောက်တော့ပြောဆရာတို့ရှိတဲ့လူတွေပထမကြော်ကံလဲရတယ်ရနာပုံသိန်းဟာဒီနှစ်ဘောလုံးရာသီမှာရာသီအစရလက်တွေစိုးရွားခဲ့ပေမဲ့ဒုတိယကြော်မှာခြေပြန့်မှန်နေပြီးအမှတ်ပေးစရာအဆင့်၃နေရာမှာရပ်တည်နေပါတယ်ရနာပုံသိန်းဟာဗိုလ်ချုပ်အောင်စံတိုင်းရှုံးထွက်မှာလဲ quarter final တက်ရောက်ထားနိုင်ပြီးချန်ပီယံပြေးလမ်းပေါ်မှာရှိနေပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့အစီအစဉ်ကအမျိုးသမီးများအတွက်လုပ်ငန်းခွင်ဘေးကင်းရေးနဲ့ဘဝအာမခံချက်အစီအစဉ်ပဲဖြစ်ပါတယ်လုပ်ငန်းခွင်ဘေးရန်တွေကင်းရှင်းရေးနဲ့ကျန်းမာရေးဥရေကျန်းမာအမျိုးသမီးတွေအတွက်ထည့်သွင်းစဉ်းစားတာတွေမရှိဘူးလို့ဆိုပါတယ်ရန်ကုန်နိုင်ငံရေးသိပ္ပံကျောင်းရန်ကုန် School of Political Science ကနေဦးစီးပြီးဇူလိုင်လ10ရက်နေ့မှာပြုလုပ်ခဲ့တဲ့လုပ်ငန်းခွင်ဘေးရန်တွေကင်းရှင်းရေးနဲ့ကျန်းမာရေးဥပဒေကြမ်းဆိုင်ရာဆွေးနွေးပွဲဥပဒေနဲ့အမြင်စကားဝိုင်းမှာပြောကြားခဲ့တာဖြစ်ပါတယ်။ဒီစကားဝိုင်းမှာပါဝင်ဆွေးနွေးခဲ့သူရှင့်နေဒေါ်နွေနွေကမြန်မာနိုင်ငံမှာအမျိုးသမီးလှုပ်သားတွေအများကြီးရှိနေပြီးနေဒေသတွေနဲ့အစိုးရစီမံကိန်းတွေမှာဆိုရင်အလုပ်ကျန်းလုပ်တဲ့အမျိုးသမီးတွေကိုဝင်တဲ့တွေကလေးမွေးပြီးကစားအမျိုးသမီးတွေလည်းပါဝင်နေတယ်လို့ဆိုပါရယ်။ဒါကြောင့်အမျိုးသမီးတွေအတွက်လုပ်ငန်းခွင်ဘေးကင်းလုံခြုံရေးနဲ့ဘဝအာမခံချက်တွေကိုထည့်သွင်းစဉ်းစားထားဖို့လည်းလိုအပ်နေတယ်လို့ထောက်ပြသွားခဲ့တာဖြစ်ပါရယ်။2018ခုနှစ်ဖေဖော်ဝါရီလ21ရက်နေ့ကလွှတ်တော်မှာတင်သွင်းလိုက်တဲ့လုပ်ငန်းခွင်ဘေးရန်တွေကင်းရှင်းရေးနဲ့ကျန်းမာရေးဥပဒေကြမ်းမှာရည်ရွယ်ချက်5ခုပါဝင်နေတာဖြစ်ပြီးလုပ်ငန်းခွင်တွေကအမျိုးသမီးတွေအကြမ်းဖက်ခံရတဲ့ကိစ္စတွေကိုတော့ထည့်သွင်းထားတာမရှိဘူးလို့ဆွေးနွေးပွဲမှာဥပဒေပညာရှင်တွေကသုံးသပ်ထားပါတယ်ရှင်ဒီနေ့အစီအစဉ်ကိုဒီမှာပဲညနာကျပါတယ်ခင်ဗျာအခုတင်ဆက်ပေးခဲ့တာကတော့ဇူလိုင်လ18ရက်နေ့ရဲ့နောက်ဆုံးရသတင်းအနေနဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေပါဒီလိုနောက်ဆုံးရသတင်းအနေနဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေကိုမြစီမ website နဲ့မြစီမရဲ့ Facebook စာမျက်နှာမှာလည်းဖတ်ရှုနိုင်ပါတယ်ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ပရိသတ်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ